မင်္ဂလာမနက်ခင်းပါအော်တိုဘားလ19ရက်နေ့ဗုဒ္ဓဟူးနေ့မနက်တိုင်းရင်းသားရေဒီယိုမြန်မာဘာသာအစီအစဉ်ရဲ့သတင်းတွေကိုစတင်အသံလွှင့်နေပါပြီမြန်မာနိုင်ငံသူနိုင်ငံသားများအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာစွာဖြတ်သန်းနိုင်ကြပါစေလို့တိုင်းရင်းသားရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်ကျမကမှုပါဒီကနေ့သတင်းတွေကိုကျမမှုနဲ့အတူကိုလင်းထက်တို့ကတင်ဆက်ပေးသွားမှာပါရှင်ပြည်တွင်းသတင်းတွေကိုစတင်တင်ဆက်ပေးပါတော့မယ်ကျွန်တော်လင်းထပ်ပါနှမိုင်းပက်လေအတွင်းပြစ်ခတ်နိုင်တဲ့ short down ထုတ်လို့အောင်မြင်ခဲ့တယ်လို့သိရပါတယ်စကိုင်းတိုင်းချောင်းမြို့နယ်ခြေစိုက်လက်နက်တပ်စင်ရေးတပ်ဖွဲ့တစ်ခုဖြစ်တဲ့ CAU weapon installation ကနှမိုင်းပက်လေအတွင်းပြစ်ခတ်နိုင်တဲ့ raw down ထုတ်လို့အောင်မြင်ခဲ့ပါတယ်ဒီအကြောင်းကို October 13ရက်နေ့ကသူတို့လူမှုကွန်ရက်ကနေတဆင့်အသိပေးထားပါတယ်အဲ့ဒီ short down အတွက်အဓိကကုန်ကျန်းအနေနဲ့ရန်ပါဝင်ဆက်ဆက်ပစ္စည်းတွေကိုတုံးရတယ်လို့ဆိုပါတယ်short down တော့ကုန်ကြစိတ်ဟာ2သိန်းခွဲကနေစပြီး4သိန်းဒီပါအထိကုန်ကြကြောင်း CAU weapon installation ကရဲဘော်တူစီကနေပြီးတော့သိရပါဗျ။လက်ရှိအချိန်အထိ10လုံးထုတ်လုပ်အောင်မြင်ခဲ့ပြီးဆက်လက်ထုတ်လုပ်ဖို့ကြိုးစားနေကြပါဗျ။ CAU weapon installation ဟာဒီ2022ခုနှစ်အော်တိုဘာလ10ရက်နေ့မှာစတင်ဖွဲ့စည်းခဲ့တာလို့သိရပါဗျ။အဖွဲ့အနေနဲ့ဒီကာလမှာလိုအပ်ချက်များစွာရှိနေတာကြောင့်မိဘပြည်သူတွေကနေပြီးတော့ကူညီကြဖို့အဲ့ဒီအဖွဲ့ကမြစ်တာရက်ခံထားပါဗျ။ရဲစခန်းချုပ်ကနေအကျဉ်းသားတွေထွက်ပြေးခဲ့တဲ့ဖြစ်စဉ်ကိုဆက်လက်နှဆင်ရပါမယ်။စကိုင်းတိုင်းခန်းနီးမြို့ခန်းနီးရဲအချုပ်ခန်းတွေကနေနိုင်ငံအကျဉ်းသားတွေအပါအဝင်14ယောက်ဖောက်ထွင်းလွတ်မြောက်သွားတယ်လို့သိရပါတယ်။အော်တိုဘားလ16ရက်နေ့မနက်ကဖြစ်ခဲ့တဲ့ဖြစ်စဉ်မှာအကျဉ်းသားတွေကအဆောင်ကိုရိုက်နှက်ပြီးထွက်ပြေးလွတ်မြောက်သွားတယ်လို့သိရပြီးတနက်တလက်ပါပါသွားတယ်လို့ခန်းနီးမြို့ကဌာနဆိုင်ရာဝန်ထမ်းတအူကအတည်ပြုပြောပါတယ်။ဒါပေမဲ့ထွက်ပြေးသွားသူတွေကိုစစ်ကောင်စီတပ်ကချက်ချင်းလိုက်ဖမ်းတာမှာ14ယောက်ထဲက9ယောက်ကိုပြန်မိသွားတယ်လို့သိရပါဗျ။မြစီမကစုံစမ်းရရှိထားတဲ့ဌာနတွင်းလိုအပ်စာမှာတော့အကျဉ်းသား14ဦးဟာအော်တိုဘားလ14ရက်နေ့မနက်3နာရီမှာထွက်ပြေးသွားကြောင်းနဲ့လိုက်ဖမ်းတာမှာ9ဦးပြန်မိကြောင်းလွတ်မြောက်နေသူတွေကိုခန်းနီးစစ်ဗျူဟာကဘုံမူကြီးတပ်ထူးဆန်ဦးဆောင်ပြီးတော့လိုက်လံဖမ်းဆီးနေကြောင်းအထက်ကိုအစီရင်ခံစာပို့ထားတယ်လို့သိရပါဗျ။လက်ရှိမှာတော့ထောင်ကိုစစ်ကြောရေးဝင်နေပြီးမြို့ကိုလည်းပိတ်ဆို့ရှာဖွေနေကြောင်းသိရပါတယ်ရှင်။အာနာဒိန်စစ်ကောင်းဆောင်ကကရင်ပြည်နယ်မှာအာကစားရွာတည်မယ်လို့ပြောလိုက်ပါတယ်။အာကစားနီးမျိုးစုံလေးကျင့်ရှင်ပြိုင်ဖို့အာကစားရွာစပေါ့ကွန်ပလက်တစ်ခုကိုကရင်ပြည်နယ်မှာဖော်ဆောင်မယ်လို့စစ်ကောင်းစီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကပြောကြားလိုက်ပါတယ်။အော်တိုဘားလ18ရက်နေ့ကကရင်ပြည်နယ်ဖမ်းမြို့ကဇွဲကပင်အာကစားကွင်းရဲ့အစင်မြင့်တင်ဆောင်ရွက်နေမှုကိုကြည့်ရှုနေတဲ့နေရာမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဒါပြင်အာကစားကွင်းအနီးမှာပြည်내အစ်စ်နဲ့လျော်ညီတဲ့မိုးလုံလေလုံအာကစားယုံအစ်စ်တစ်ခုဆောက်လုပ်ရေးဒိုင်မင်စင်ပါတဲ့အစ်စ်မီရေကူးကန်တိဆောက်ဖို့ကိုပါပြောခဲ့ကြောင်းသိရပါတယ်ခင်ဗျာ။နောက်ဆုံးရပြည်တွင်းသတင်းတွေကိုဆက်လက်နှဆင်ရမှာပါ။မီးရှို့ခံရတဲ့ကျူးရွာတွေအတွက်ယာယီနေအိမ်တွေတိဆောက်ပေးဖို့ရမပင် PDF တရင်တက်ပြင်ဆင်နေတဲ့သတင်းမှာစကိုင်းတိုင်းရှမပင်မြို့နယ်အတွင်းစစ်ကောင်စီတပ်ကမိရှုခဲ့တဲ့ကျူရီအတွက်ရှာရီနေအိမ်တွေတိဆောက်ပေးဖို့ရှမပင် PDF တရင်တက်ကပြင်ဆင်နေတယ်လို့သိရပါဗျ။အလောင်းတော်ကတ္တပအမျိုးသားအုပ်ရဲ့အတွင်းနေရအနှက်တစ်ခိုးထုတ်သူတွေစီကနေဖမ်းဆီးရမိခဲ့တဲ့တစ်တွေကိုစက်တမလဆောပိုင်းကစပြီးစင်တွေနဲ့လိုက်လံစုဆောင်ခဲ့ပြီးတော့ရှမပင်မြို့အနောက်ဘက်ကျူရီမှာရှာရီအိမ်တွေစပြီးဆောက်ပေးသွားမယ်လို့ရှမပင် PDF တရင်တက်ဒုတက်ရင်မှုကိုမင်းမင်းကပြောပါဗျ။ရှမပင်မြို့အနောက်ဘက်ကအင်ဂျီ200ကျော်မိရှုခံထားရတဲ့ကပိုင်ရွာအိမ်20လုံးမိရှုခံထားရတဲ့တီးကောင်းရွာနဲ့အင်ဂျီ42လုံးမိရှုခံထားရတဲ့ပေါင်းဝကြီးရွာတို့ကိုအစောဆုံးစောက်ပေးမယ်လို့ရထားကြောင်းလည်းပြောပါရယ်ရှမပင်မြို့နယ်မှာအာနာသိမ့်ပြီးတဲ့နောက်စစ်ကောင်စီတပ်ကမိရှုဖျက်ဆီးခဲ့တဲ့ကြီးရွာ200ကျော်ရှိပြီးဒေသခံ1000ကျော်ဘေးလွတ်ရာထွက်ပြေးတင်းရှောင်နေရကြောင်းသတင်းရရှိပါရယ်ရှင်KAI တပ်မနှစ်အတွင်းမူဝေစေဝါရောင်းဝယ်ခြင်းမပြုလုပ်ကြဖို့သတိပေးချက်ထုတ်ပြန်လိုက်ပါတယ်။ KAI တပ်မနှစ်ထိန်းချုပ်နယ်မြေအတွင်းမူဝေစေဝါရောင်းဝယ်ဖောက်ကားသုံးဆွဲသူတွေကိုထိရောက်စွာအရေးယူရှင်းလင်းသွားမယ်လို့ KAI ဘူကနေပြီးတော့သတိပေးချက်ထုတ်ပြန်လိုက်ပါတယ်။အာနာသိမ့်မှုကိုခွင့်ကောင်းယူပြီး KAI တပ်မနှစ်ထိန်းချုပ်နယ်မြေအတွင်းမူဝေစေဝါရောင်းဝယ်ဖောက်ကားသုံးဆွဲခြင်းမှမပြုလုပ်ကြဖို့ KAI ဘူအနောက်ပိုင်းတိုင်းမူဝေစေဝါတိုက်ဖျက်ရေးကော်မတီကနေပြီးတော့အော်တိုဘလ18ရက်နေ့နေဇွဲနဲ့သတိပေးထုတ်ပြန်လိုက်တာဖြစ်ပါတယ်။သတိပေးချက်ကို KAI တပ်မနှစ်နယ်မြေအတွင်းနေထိုင်နေကြတဲ့ပြည်သူတွေအဖွဲ့အစည်းမှန်သမျှနဲ့လုပ်ငန်းရှင်တွေအားလုံးကိုညှိနှွမ်းသတိပေးကြောင်းသိရပါတယ်။
ကချင်ဘာသာနဲ့ထုတ်ပြန်တဲ့ကိုင်အိုဘိုနောက်ပိုင်းတိုင်းမွေးစီဝတိုက်ဖြတ်ရေးကော်မတီ3B ထုတ်ပြန်ချက်အားလိုင်းနာမှုမရှိသူတွေကိုတယောက်စွာရေးယူရှင်းလင်းသွားမယ်လို့လဲ 3B ကြမှာဖော်ပြထားပါတယ်။ကိုင်အိုတမဟာနှစ်နေမီဟာတနိုင်ဦးကောင်းဂျိုင်ဝန်းဒေတာဖြစ်ပြီးအဲ့ဒေတာဟာကိုင်အိုတပ်ဖွဲ့ဝင်တွေနဲ့အာဏာသိမ်းစစ်ကောင်စီတပ်ဖွဲ့တို့ကြားစီရင်တင်းမာနေတဲ့ဒေတာလည်းဖြစ်ပါတယ်ခင်ဗျာ။ စပိန်စီးနှစ်လာတဲ့အမျိုးသားတအုပ်ကိုစစ်တပ်ကပြစ်ခတ်ဖမ်းဆီးခဲ့ပါတယ်။ရန်ကုန်တိုင်းတင်ကန်းကျွန်းမြို့နယ်တန်တုမာလမ်းမကြီးပေါ်သူဝနဝေဘူးလာဆက်ခွန်ရဲ့အနေအထားကပြစ်ခတ်မှုတစ်ခုဖြစ်ပွားခဲ့ကြောင်းဒေသခံတွေကအတည်ပြုပြောဆိုပါတယ်။ EBC ဝနနဲ့ပြစ်ခတ်ခဲ့ကြောင်းဒေသခံတွေကပြောပါတယ်။ပြစ်ခတ်ရသူရောစပိန်ရောစစ်ကားပေါ်တင်သွားတယ်လို့သတင်းရရှိပါတယ်။အဲဒီပြစ်ခတ်မှုကိုမျက်မြင်တွေ့ခဲ့သူဟာသူတွေ့မြင်ခဲ့တဲ့အပေါ်သွေးလက်တုံ့လှုပ်နေတာကြောင့်ပြစ်ခတ်ခံရသူရဲ့နောက်ဆက်တွဲအခြေအနေကိုပြောပြနိုင်တဲ့အခြေအနေမှမရှိပါဘူး။ဒါပေမဲ့ပြစ်ခတ်ခံရသူတေဆုံးသွားနိုင်တယ်လို့အနာဂတ်ဒေသခံတွေကသုံးသပ်ပြောဆ
ါရှင်အခုဆက်လက်ပြီးတော့ပြည်တွင်းသတင်းလွှာတွေကိုနားဆင်ကြပါမှာပါဝက်လက်မြုပ်နယ်ရွှေပန်းကုန်းကြီးရွာတိုက်ပွဲမှာတော်လိုင်းရဲဘော်တို့အကြဆုံးသွားတဲ့သတင်းကိုဆက်လက်နားဆင်ရမှာပါစကိုင်းတိုင်းဝက်လက်မြို့နယ်ရွှေပန်းကုန်းကြီးရွာရဲစခန်းကိုစကန်သိန်းတိုက်ပွဲအဖြစ်တိုက်ခိုက်နေစဉ်အသက်22နှစ်အရွယ်တော်လိုင်းရဲဘော်တို့ကြဆုံးကတဦးဒဏ်ရာရရှိကြောင်း96ဆိုးကြ PDF အညာဒေသတပ်ခွဲထံကနေပြီးတော့သိရပါဗျ။ရွှေပန်းကုန်းကြီးရွာအတွင်စစ်ကောင်စီတပ်တွေနဲ့ပြူစောထီးတွေအထိုင်ချတပ်ဆွဲထားတဲ့ရဲစခန်းကိုအော်တိုဘားလ19ရက်နေ့မနက်9နာရီကျော်ကကာကွယ်ပူးပေါင်းတပ်ဖွဲ့တွေတွားရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။96ဆိုးကြ PDF အညာဒေသခွဲကကိုစီယာလွင်ကဖြစ်စဉ်ကိုအခုလိုပဲပြောပါတယ်။အဆိုပါတိုက်ပွဲမှာအပြန်လန်ပစ်ခတ်မှုတနအီကျော်ဖြစ်ခဲ့တယ်လို့သိရပြီးစစ်ကောင်စီတပ်ဟာလင်းနစီးနဲ့မြေပြင်ကိုဒရဇက်ပစ်ခတ်မှုတွေလုပ်ခဲ့လို့ကာကွယ်တပ်ဖွဲ့ဝင်တွေစုခွာခဲ့ရတယ်လို့စခန်းကိုသိမ်းယူနိုင်ခြင်းမရှိဘူးလို့သိရပါတယ်။ကာကွယ်ပူးပေါင်းတပ်ဖွဲ့နဲ့ပစ်ခတ်တိုက်ခိုက်မှုအတွင်းရွှေဘန်းကုန်းကြီးရွာရဲစခန်းမှာစစ်ကောင်စီတပ်ဖွဲ့ဝင်ဦးသေးဆုံးက6ဦးတန်ရရှိပြီးကာကွယ်တပ်ဖွဲ့ဝင်ဘက်မှရဲဘော်ဦးကြဆုံးခဲ့တာဖြစ်ပါတယ်။အခုကြဆုံးခဲ့တဲ့တော်လိုင်းရဲဘော်ဟာအသက်22နှစ်အရွယ်ဖြစ်ပြီး96ဆိုကြ PDF တောင်ပိုင်းတိုင်းမှာစတင်တင်နန်းခေါ်ယူစဉ်ကတည်းကရောက်ရှိလာသူဖြစ်ပြီးအညာဒေသထံတက်ခွဲပြောင်းရွှေ့ရမှာလဲလိုက်ပါလာခဲ့သူလို့သိရပါတယ်။တိုက်ခိုက်မှုကို96ဆိုကြ PDF အညာဒေသတက်ခွဲနဲ့အတူဒေါင်းနီအဖွဲ့မြင်းမြူရှင်အဖွဲ့တောသားကြီးအဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြပါတယ်။ဝက်လက်မြို့နယ်အပအဝင်စကိုင်းတိုင်းအတွင်းရှိမြို့နယ်တွေမှာစစ်ကောင်စီတပ်ကအင်အားများစွာသုံးပြီးစီးရေးလှုပ်ရှားမှုတွေစတိုက်ပြုလုပ်နေတယ်လို့သိရပါတယ်။ဒါအပြင်လေကြောင်းအသုံးပြုမှုတိုက်ခိုက်မှုတွေကိုလှုပ်ဆောင်နေကြောင်းကာကွယ်တပ်ဖွဲ့တွေကနေပြီးတော့ဆိုပါတယ်။စစ်ကြောင်းတို့ဖိနှိပ်မှုတွေလှုပ်ဆောင်နေတဲ့စစ်ကောင်စီတပ်ကိုဒေသကာကွယ်တပ်ဖွဲ့တွေကနီလန်းမျိုးစုံသုံးပြီးခုခံတိုက်ခိုက်မှုတွေဖြစ်နေတာကြောင့်နှစ်ဖက်ထိခိုက်ကြဆုံးမှုတွေလည်းရှိနေကြတာဖြစ်ပါတယ်။တိုင်းရင်းသားရေဒီယိုရဲ့ဒီကနေ့မနက်သတင်းတွေကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးကျန်းမာချမ်းသာပါစေလို့တိုင်းရင်းသားရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်